ရိုင်းရပါတယ်ဒါဗိမဲ့မရတဲ့သူကဘာတူလဲဆိုရင်မလုပ်တဲ့သူပါเนาะကျမကိုတိုင်လည်းဆက်စမောကိုဝင်ရောက်လုကੈတာဆိုရင်လေးလအတွင်းမှာပဲနေစာလောက်ကနိုင်ရတာဖြစ်တဲ့ဒါဆိုရင်ကျမတို့အနေနဲ့အချိန်မဆွဲတော့ဘူးဝင်ငွေပလန်အကြောင်းကိုပြောဖို့အတွက်ကျမတို့အရန်နဲ့မှာလေးစာအားကြရရတဲ့ဆဖိုင်ရရဒူးရှင်လီတာကြီးမဖြိုးတာလေးနိုင်ကိုကျမအနေနဲ့ဖိတ်ခေါ်ပါရစေ ခေါ်နေကြခေါ်နေတော့လက်တွေ့ပြရမှာလားအဲ့လိုလို့ချင်းဒီနေ့မှာကုမ္ပဏီအเจ้าဘလောက်ထိခိုင်မာမှုရှိတယ်ဆိုတာသိရပြီထောက်ကုံပစ္စည်းတွေကလည်းအရေးသေးဘလောက်ထိကောင်းတယ်ဆိုတာသိပြီဒါပေမဲ့ဒီနေ့လာနားထောင်တဲ့ညီကိုမောင်နှမတွေဝင်းငွေလိုချင်တဲ့သူမများရှိလေရှင့်နားထောင်ကြည့်ပါဦးအိုးအများကြီးပဲဒါဆိုရင်ဒီနေ့မှာကျမကနေပြီးတော့ဝင်းငွေဘယ်လိုလဲဘယ်လိုရလဲဆိုတဲ့အကြောင်းကိုလာရောက်ပြီးတော့ပြောပြပေးမှဖြစ်တယ်ရှင့် အဲ့လိုမျိုးမပြောပြခင်ကျမကိုဒီလိုခွန့်လန်းနေမိတ်ဆက်ပေးခဲ့သူတရှိတဲ့မိတ်ဆွေတို့မမိတ်ဆက်ပေးတဲ့သူတွေရှိလို့ဒီထည့်ရလာမလားဒါဆိုရင်ကိုရ်အပလိုက်နေအတွက်လက်ခေါက်တဲ့ကြဲလေးတီးပေးလိုက်ပါဦးအယားနမဂျေဆုတင်လုံလို့ရှိဘာမှလဲဆိုတော့ကျမကိုလည်းဒီလိုခွန့်လန်းနေမိတ်ဆက်ပေးခဲ့သူရှိကြလို့ဒီနေ့ဒီချိန်မှာလဆေးဝင်ွေတသိန်းခွဲပတ်နဲ့ဆပ်ဖိုင်းဆိုတဲ့ရာထူးကိုရရှိခဲ့တာဖြစ်ပါတယ်ရှင့် သမားအပလိုက်ကတော့အခုလက်ရှိမှာလာစီဝင်ဝင်နှစ်သိန်းကနေပြီးတော့သုံးသိန်းချက်ကိုရရှိနေတယ်အမ်မရောင်းရာထူးရှင်လီတာကြီးကိုစိုင်းမြင်သိမ်းပဲဖြစ်ပါရဲ့ရှင်။သမားအပလိုက်ငွေရနှမဂျေဆူတင်နဲ့ဒါကြောင့်မလို့ဒီနေ့အပလိုက်မိတ်ဆက်ပေးခဲ့လို့အချိမ်းညီတို့ရေမိနစ်20 25မိနစ်လောက်မှကိုရရပိုင်ငွေဝင်ငွေတွေကိုတီးခဲလို့လက်တွဲကြကြအတုံးချခဲလို့ဒီနေ့ဒီချိန်မှာဝင်ငွေရရှိခဲ့တာဖြစ်တဲ့ ดีแท้มากไอ้ไก่นี่เด้ตุเลยปาเมือซูยหน่อเตยจ้าเด้กูย้ายหย่บ่ายเงินขွင်းล้านโกหนีไล่มาหมอบว่๋อดาจาโมลุย้ายหนีเด้ไอฉัยมินิ20ลี้มาไอ้ไก่นี่เมือซูขွင်းล้านนี่ย้ายบ่มาละไอ้ไก่นี่เด้ตุเลยเด้ครูจ้าเนไซ่เม่ลุงเล่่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 ่ สีไว so so ้ซะเต็มเลยဆိုလို့ရှိရင်တော့တရွေဝင်းစီပွားဖြစ်တဲ့တကြောင်မလို့300ဘတ်နဲ့ပတ်စပို့မိတ်တူတရွေလိုအပ်ပါတယ်ရှင့်ဒါဆိုရင်300ဘတ်နဲ့ကျွန်တော် جماعه တို့ဒီစီပွားခွန်းလမ်းမှာဝင်ရောက်ပြီးတော့ပေးလိုက်มั้ยဆိုရင်ဘာတွေပြန်ရအောင်မလဲမသိချင်ဦးလားတိကျတာဗောဘာဖြစ်လို့လဲလူတိုင်းကကုန်ပြီလို့ရှိရင်ဘာတွေပြန်ရအောင်မလဲလူတိုင်းတိကျညာတာပဲမဟုတ်လားဟုတ်ပြီ300ဘတ်နဲ့ جماعه တို့ရအသိဝင်လายရအောင်ねအတ္တမခန့်ချင်ဘတ်တသိန်းရရှိမြဲဒီထဲမှာတသိန်းလိုချင်တဲ့သူတွေရှိလား မယူသေးနဲ့ဦးလေတန်းကနေဖြี้ยပါဟမ်300ဘတ်နဲ့ကျမတို့အသိဝင်လိုက်ရုံနဲ့အသားအမာခံချေဘတ်တတညာရှိအောင်မဲဟာလားပြီးရင်ကျမတို့900နိုင်ငံလုံးနဲ့ချိတ်ဆက်ပြီးတော့စီးပွားရေးလုပ်လို့ရမယ့် website တစ်ခုရရှိအောင်မဲမြန်မာပြည်မှာစီးပွားရေးလုပ်ငန်းရှင်တွေကျမကြားဘူးတဲ့ website တစ်ခုရဖို့အတွက်ကိုအပြေမှာ325သိန်းပေးရတယ်အခု success mom မှာ300ဗတ်နဲ့သိန်းဝင်လိုက်ုံနဲ့ခုနှစ်နိုင်ငံလုံးနဲ့ဖြိုက်ဆက်ပြီးတော့စီးပွားရေးလုပ်လို့ရတယ် website ရရှိမှဆိုမလို့ကျဉ်ဦးလားလိုချင်တဲ့သူလက်ထောက်ကြီးပါဦးဒါဆိုရင်တော့300ဗတ်နဲ့ပြန်လာနဲ့အသိဝင်သွားလိုက်တော့เนาะအရာနဲ့မှတန်နေပြီဟာလားပြီးတော့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင် company ကထောက်ကုံပစ္စည်းတိုင်းကိုလည်းဈေးနှုန်းချိုသာစွာနဲ့ဝယ်ယူခွင့်ရရှိအောင်ပဲအပြေမှာ300ဗတ်နဲ့ ပန anyway ်းက right. so you know. so like so ြံ၆လလိုက်တာနဲ့အခု၃၀၀ဘတ်နဲ့အသိဝင်လိုက်တာနဲ့ကွာစားမှုတွေမရှိနိုင်ဘူးလားအခွင့်လာနဲ့ညီလားရှင်ညီနေဆိုပြရင်လူသိလေးတွေအသိဝင်လာတော့တော့အာဟုတ်ပြီညီမတွေနမညစ်မှာဆိုလို့ရှိရင်ညီမတို့လာစင်နော်ညီမတို့ကုံပြည့်စီလေးတွေပေါ့တွားတဲ့ရှင်ရှိမဲခေါင်းလျှော်ရေရှိမဲခုနကမှပြောထားတဲ့တော့ကိုရေ၃ပြည့်စီလေးတွေကိုလာစင်250ပြီပြီတစ်ထောင်ဘတ်ကိုလေ၃လယုံနေ ကျမတို့ပ <laughs> ဲပြန်ရအောင <laughs> ်လားအကျိုးခံစားခွင့်ဆ <laughs> ိုပြီးတော့ဝင်ငွေ6ပေါင်း10ဆိုလည်းနိုင်ငံသားလက်ခ í ကိုရရှိမယ် sorry ကျမနမနှစ်ကြော်ပါတယ်နော်ဟာဟဟဟုတ်ပြီနမနှစ်မှာဆိုလို့ရှိရင်ကျမတို့300ဘတ်နဲ့အသေးဝင်လိုက်ရုံနဲ့အကျိုးတူစီးပွားကွင့်လောက်ခွင့်ပေးမယ်ရှင်းဒါဆိုရင်အသေးဝင်လိုက်ရုံနဲ့စီးပွားရေးလောက်ချင်တဲ့သူတွေရှိလားရှင်းအပြည့်ပါအဲ့ဒီလိုမျိုးခွင့်လာ เออญาติเว่นเนาะဟုတ <sociedad> ်ပြီကျ S ွန်တော်တို့စီမံအခုလိုမျိုး300ဘတ်နဲ့အသေးဝင်လိုက်ရုံနဲ့အကျိုးတူစီးပွားရေးမှာစူပါ ভাই ဇာဆိုလို့ရှိရင်950 pp ရှိပြီးတော့ကျွန်တော်တို့ဈာတ်သိငွေက6000ပတ်ဝင်ချင်းအေးဇက်ကက်တစ်ဆိုလို့ရှိရင်3000 pp ရှိပြီးတော့ဈာတ်သိငွေက10000 19000ပတ်ဝင်ချင်းမရှိတော့ကိုကျွန်မမေးကြည့်မြထိုင်းနိုင်ငံကိုလာတဲ့သူတွေစီးပွားရေးလာလုပ်ကြတာမဟုတ်လား ဒီကြီးဒီအခွင့်အရေးနဲ့မှာစီးပွားရေးလာလုပ်တဲ့သူဗနယောက်ရှိလဲလက်ထောင်ကြည့်ပါအခွင့်အရေးလိုက်လာယူတဲ့သူအများကြီးပဲဒါဆိုလို့ရှိရင်တော့ကျမပြောပြပေးမယ်အခုကျမတို့တွေထိုင်းနိုင်ငံမှာနေတာပတ်ဆက်၄000ဘတ်ကလေးနဲ့ပတ်ဆက်10000 4000 10000နဲ့စီးပွားရေးလုပ်လို့ရတဲ့နေရာရှိလားရှင်ကိုးပိုင်စီးပွားရေးအခွင့်အရေးပေးတဲ့နေရာရှိလားရှင်မရှိဘူးနော်အခု success more မှာကိုးတုံးနေကြပစ္စည်းလေးတွေကို၄000ဘတ်ဖိုးလေးနေရာလေးပြောင်းပြီးတော့သုံးဟာလား ကိုသုံးတဲ့ကြပစ္စည်းလေးတွေကို10400 10900နေရာလေးပြောင်းပြီးတော့တော့တတ်တတ်လုံးမှာမှာတစ်ချိန်ပဲရပ်ပေါင်း60အချိန်နှလားပေးထားသေးတယ်ဆက်ဆက်မော်တော့လက်ခောက်တက်လေးပြီးပေးလိုက်ပါဦးဘာကြောင့်လဲစီးပွားရေးလုပ်ချင်တဲ့သူတွေအတွက်ရပ်ပေါင်း60အချိန်နှလားပေးထားတာဖြစ်တော့ကြောင့်မလို့ကျွန်တော်တို့လိုအခြေခံလူတန်းစားတွေအတွက်အယန်းကပါပဲအစဉ်ပြေတဲ့ခွင့်လားမှန်ဘူးလားအိုဟိုဒါကြည့်ကျမောက်တွေအခုဒီ10400 10900ပြောင်းဝင်ချင်းကျမောက်တွေမြန်မာပြည်ပြန်သွားမယ် လဲဆိုင်ရိုင်းနဲ့ကုန်သွားတာမဟုတ်ဘူးလားရှင်။မြန်မာငွေ6သိန်းကမြန်မာပြီးမှစီးပွားရေးလုံးလို့ရလားရှင်။မရအောင်တော့900စိုက်တစ်ထိုင်ထောင်းမယ်ဆိုရင်တော့မပဲပတ်စံ6သိန်းနဲ့လုံလုံလောက်လောက်ကျွန်တော်တို့ထောင်းလို့မရဘူးဟုတ်တယ်မလား။အခုဆက်စက်စမော်စီးပွားရေးမှာပတ်စံ6သိန်းနဲ့လူတိုင်းတောင်းကနန်းကနေတိုင်းကနန်းထိရနိုင်မယ်ခွင့်လန့်ရှိတယ်ဆိုဘာသူတွေလိုချင်လားရှင်။လိုချင်တယ်ဆိုလို့ရှင့်တော့ကျွန်မတွေ executive ဆိုတဲ့ယာတုနဲ့ရွေးချယ်ပြီးတော့လောက်ကန်ရမှာပဲဖြစ်ပါတယ်ရှင်။ អរមីណោះតាមណាមេនេះមកဆိုលុយវិញលា៧90ពិបិ1000បាត់ហោឡាអគុមេស្រីတို့ទេចំៗទៅនី០3នីយ៉ាពិស៊ីលីៗនេះគូ1000បាត់ហូលេអាប់ពីមកហွယ်ទៅណែអចោខខាងខាងយ៉ាងឡាឈិអគុសសសមោស៊ីប៉ាយយេមកចំៗទៅ1000បាត់ហូលេកូន0 3នីយ៉ាលីផ្ជាពីទៅ6បងតិទៅពីទៅណៃងាន ዛ ឡេគីយ៉ាឈិមែទីគួយឡាមកលុចិនទៅបញ្ញោឈិឡេឈិឡាទៅជីប៉ោហ မောင်လေးကျမတို့တွေအဲနံပါတ်1เนาะအခွင့်အလမ်းကဆိုလို့ရှိရင်ကျမတို့တွေလက်လီအများလိုခေါ်တယ်ရှင်းဒီ टाइम မှာဈေးရောက်တိုက်တဲ့သူတွေဈေးရောက်ဝါသနာပါတဲ့သူတွေအတွက်အယမ်းကိုမှာကောင်းမှုနဲ့အခွင့်အလမ်းပဲဖြစ်တယ်ဒီထဲမှာဈေးရောက်တိုက်တဲ့သူတွေဘယ်ယောက်ပါလဲရှင်း โอ้โหอัยยะน่ะมากานတော့ပဲမပါဘူးတဲ့ဟုတ်ကဲ့လားမပါတဲ့သူတွေအတွက်လဲနောက်ထပ်ငွေငွေ9 लाख ရှိသေးတယ်เนาะအရင်ဥဆုံးဈေးရောက်ကြိုက်တဲ့မောင်လေးတွေဈေးရောက်ကြိုက်တဲ့ညီမလေးတွေ online shop လုပ်နေတဲ့သူတွေအတွက်လက်လီအမြတ်30ရာဂိုင်းတော့ကနေ50ရာဂိုင်းတော့ပေးရတယ်ရှင်ဘယ်လိုမျိုးပေးမှလဲအခုကျမတို့တွေကော်လာဂျင်ဆိုတော့ကျမတို့ company ကထုတ်လုပ်ထားတဲ့ကော်လာဂျင်ဘူးတပူဝယ်လိုက်မယ်အဲ့ဒီဘူးမှာကျမတို့တွေဝယ်ဈေးကဆိုလို့ရှင်ကျမတို့တွေเนาะ400နဲ့900ဘတ် ဟုတ်လားအဲဝယ်ဈေးကဆိုလို့ရှိရင်ကျမတို့တွေနော်ဝယ်ဈေးကဆိုရင်1600ဘတ်ဟုတ်လားရောင်းဈေးက1500ဘတ်ဒါဆိုရင်ကျမတို့တဘူကဘယ်လောက်ညက်မလဲရှင်410ညက်မယ်ဒါဆိုရင်ဆယ်ဘူးဆိုဘယ်လောက်ညက်မလဲရှင်မှန်တယ်ဒါဆိုရင်ဈေးရောက်ကြတဲ့သူတွေဈေးရောက်ဝတ်နာပါတဲ့သူတွေအတွက်အရင်ကမှပဲအစင်ပြေတယ်ရှင်ဟုတ်ပြီဈေးရောက်မကြတဲ့သူတွေအတွက်နောက်ထပ်5လမ်းလာပြီရှင်အာ သားတော့မိတ်ဆက်စုကျေလိုခေါ်တယ်ရှင်းဒီစီးပွာ न न းရေးခွင့်လန်းတာဆိုရင်ညီမတွေကကိုချစ်တဲ့သူတွေကိုများများများဝေပေးလေလေကိုကိုယ်တိုင်လဲဝင်ဝင်ရလေလေဆိုလို့ရှင်းလိုချင်တဲ့သူတွေမရှိဘူးလားအရင်ကမှကောင်းတယ်ရှင်းဆက်ဆက်စမော်စီးပွားရေးမှာဆိုလို့ရှင်းနံပါတ်နှစ်ဆိုတာမိတ်ဆက်စုကျေလိုခေါ်တယ်ရှင်းမိတ်ဆက်စုကျေမှာအရင်ဥစ္စာဘယ်သူရှိရမလဲ โอ้โกโกไร่ซิ่อ่ะแมะရှင်เจမ้าတို့ဒီစီးပွားရေးမှာဂျမ้าတို့ကိုယ်တိုင်ကိုကဒီစီးပွားရေးခွလန်းကိုໃຊလို့အိဇက်ကက်တစ်ဆိုတဲ့ယာတုနဲ့ဝင်ရလောက်နိုင်မှာဆိုပါဆိုရှင်ဒါဆိုရင်ဂျမ้าတို့လို့မျိုးမိတ်ဆွေတို့ရဲ့ပတ်ဝန်းကျင်မှာဟောဂျမ้าတို့လို့စီးပွားရေးလုပ်ခြင်းနဲ့သူမရှိဘူးလားရှင်ရှိတာဗောဘာလေးပဲဖြစ်ဖြစ်ကိုစားလို့ကောင်းနေကိုတီယိုစိုင်းတိုင်ကောင်းနေဆိုရင်တငွေချင်းလာဒီဘက်ဆိုင်မှာကြက်သားတွေအများကြီးရတယ်လို့ခေါ်နေချက်မဟုတ်ဘူးလားဒါဆိုရင်ဆက်ဆက်မော်စီးပွားရေးကောင်းနေ ကျင်းကိုကျွန်တော်တွေဒီခွင့်လန်နဲ့မိဆက်ပဲရလို့အဲ့ဒီတငယ်ချင်းကလည်း executive ဆိုတဲ့ယာတူကိုရွေးချယ်ခဲ့မြဲဆိုပါဆိုရှင်ဟဟလာအဲ့လိုမျိုးရွေးချယ်ခဲ့တယ်ဆိုလို့ရှင်เนาะနောက်ထပ်ကိုရီမာကောတငယ်ချင်းမရှိနိုင်ဘလားရှင် ရှိန so ေတ so ာပေါ့အဲ့ဒီကိုအေးရဲ့တကငယ်ချင်းကိုဘီကိုလည်းတကငယ်ချင်း la diversity success small company လို့ပြောတယ်။အရင်ကမှအောင်မြင်နေတဲ့သူတွေများကြီးပဲ။ဆိုပြီးတော့အခွင့်အလားပေးလိုက်လို့ executive ဆိုတဲ့ယာတူကိုရွေးချယ်ခဲ့မှဆိုပါဆိုရှင်။ဒီအချိန်မှာမိတ်ဆွေတို့က supervisor နဲ့ဝင်ရလို့ kait နားလား။ executive နဲ့ဝင်ရလို့ kait နားလား။မိတ်ဆွေတို့ကိုကြည့်ပြီးရှင်။အကြွေ၍မိတ်ဆွေတို့က supervisor နဲ့ဝင်ရလို့ kait ခဲ့မှဆိုရင်ကိုရဲ့ဓာတ်ရိုက်မိတ်ဆက် generation 1တစ်ယောက်စာအတွက်ပဲ900ဘတ်ရရှိမှာဖြစ်ပါတယ်ရှင်။ အကြိမ်ရဲ့မိတ်ဆွေတို့က executive ဆိုတဲ့ယာဒုကိုရွေးချယ်ခဲ့မှာဆိုရင်ကိုယ်ရဲ့ generation 1အတွက်လဲ900ပဲရရှိမယ် generation 2အတွက်လဲ300ပဲရရှိမယ်ဒါဆိုရင်ရေရှည်မှာမိတ်ဆွေတို့ supervisor နဲ့ executive ခွာချမှုရှိဘူးလားဒါဆိုရင်မိတ်ဆွေတို့စီးပွားရေးအတမအကြောက်မှန်တဲ့စူးစမ်းတာချင်းအတူတူအခွင့်လန်းပေးတာချင်းအတူတူမိတ်ဆွေတို့ရေရှည်မှာ beh ယာဒုကပို့ပြီးတော့ခွင့်လန်းခန်သားခွင့်ရှိမလားချက် executive ဆိုတဲ့ယာဒုကရွေးချယ်ခွင့်ခန်သားခွင့်ရှိမယ် ဒါဆ ¿no? right ိုလို့ရှိရင်စီးပွားရေးသမားတွေ၊ဘယ်ယာတူးနဲ့စတဲ့လုပ်ငန်းတင်တယ်လေရှင့်။အိုးအရာနဲ့မှတော်တယ်เนาะအက်ဇက်က티브ဆိုတဲ့ယာတူးနဲ့လူတိုင်းရွေးချယ်လို့ရှိရင်နှစ်ဆန်းအောင်ခံစား권ရှိမှာရှင့်။နောက်ထပ်ညီမတို့တွေနံပါတ်3ခံစား권အကြတော့တယ်မွေးထုတ်စုကြေးလိုခေါ်တယ်ရှင့်။ဒီစီးပွားရေးဒီနံပါတ်တော်အခွင့်အလမ်းကဆိုရင်လူတိုင်းတည်ထားရမှာကကိုကကိုချစ်တဲ့သူတွေကိုဝင်းဝေရအောင်၊ကုညီပေးမှကိုကိုယ်တိုင်းလေဝင်းဝေရမယ်အခွင့်အလမ်းဖြစ်တယ်ရှင့်။ ဒီချဲမာကိုခေါ်လာတဲ့သူကိုဝင်ွေရစေချင်တဲ့သူဘယ်နှယောက်ရှိလဲရှင်လက်လက်ထောင်ကြည့်ပါဦး။အိုဟိုအရန်ကုန်ပါပဲတော့တယ်။နော်ဒီစည်းဝိုင်းခွလှမ်းလာဆိုလို့ရှင်ပဓာဟိတစည်းဝိုင်းလို့လည်းပြောလို့ရတယ်ရှင်။ဘာကြောင့်လဲ?ကျမတို့တွေအခုဒီစည်းဝိုင်းမှာကိုကိုယ်တိုင်ကဒီစည်းဝိုင်းမှာဝင်ရလောက်ကိုက်နေ Executive ဆိုတဲ့ယာတုနဲ့ကျမတို့ရဲ့စည်းဝိုင်းရာ Binary စည်းဝိုင်းနှစ်လိုင်းကားဖြစ်တတ်ကြကြမလို့ဘယ်မှာဧတျောက်ညာမှာဘီတျောက်ထားမယ်ရှင်။ သူတို့နှစ်ယောက်ကလည်းဒီစီးပွားရေးခွံ့လန့်ကုန်မြင်ပြီးအိဇက်ကတိနဲ့ຢာဒူးနဲ့ရွေးချယ်ခဲ့တဲ့စိုးပါစုတ်ဒါဆိုရင်စတားဖြစ်တဲ့ဆင့်စတားတစ်လုံး1800ထောင်းရ1800ဒါပေမဲ့ကိုယ်ခေါ်လာတဲ့အေးပတ်ဆိုင်ရပြီလားရှင်မရသေးဘူးတော့ဒါဆိုရင်သူ့ကိုကုညီပေးရမယ်သူလည်းအဲ့ဒီလိုပဲစီးပွားရေးလုပ်ငန်းမှာခွံ့လန့်မြင်နေတဲ့ဆိုရင်တငယ်ချင်းနှစ်ယောက်ကိုခွံ့လန့်ပေးအေ1နဲ့အေ2ဆိုပြီးတော့ဟာလားသူကစားတင်ပြီးဝင်လောက်လာတဲ့အခါမှာစီးပွားရေးနဲ့ပတ်သက်တဲ့ចောင်းရီပြောတတ်ပါမလားရှင် အလေ so ာင်းန um, ာပတ်သက်ပြီးတော့သူကိုယ်တိုင်နှားလဲပါမလားရှင်ဘယ်သူကကူညီပေးရမလဲမှန်တာဗောကိုကကူညီပေးရမှာပဲလို့လေကိုကိုယ်တိုင်ခွင့်လန်ပေးခဲ့လို့ဟုတ်တယ်မလားကိုကူညီပေးလိုက်လို့ A1 က A2 က Executive ဆိုတဲ့ယာတူးကိုရွေးချယ်ခဲ့မယ်ဆိုရင်ဒီမောက်တွေစတာဖြစ်တယ်ရှင်ဒီလိုမျိုးလေတရိကံပုံဖြစ်တယ်စတာဖြစ်တယ်ရှင်စတာတလုံးဘယ်လောက်ရမလဲ1800 A1 မှာ900 A2 မှာ900ဆို1800တစ်လုံး1800ဆိုရင်၁၀လုံးဆိုဘယ်လောက်ရမလဲရှင် โอ้โหဒါဆ e oh e. e e oh e ma ိုရင်က e ိုကိုခေါ်လာတဲ့သူကို냐냐လေးဝင်ွေရရအောင်꾸ญีပေးလိုက်ရုံနဲ့ကိုကိုကိုတိုင်းဝင်ွေရညီမှဟုတ်လားโอ้โห جماعه ကိုတိုင်းလည်း success မောမှာအဲ့ဒီလိုမျိုးစတားမွေးထုတ်စုကြီးလေးကိုကြိုက်လို့ဝင်ရလောက်ကင်ခဲ့တာဖြစ်တယ်ရှင်းနောက်ထပ် جماعه တို့လေနံပါတ်လေးခံစားခွင့်โอ้โหနံပါတ်လေးခံစားခွင့်မှာဆိုလို့ရှင်အတင်းဖွဲစုကြီး DC ဘွားရေးမှာမိတ်ဆွေတို့ကို جماعه တို့ရောတချို့တွေကတွေးလိုက်မယ်ကျွန်တော်တယောက်တည်းဒီစည်းဝိုင်းမှာလောက်ရမှာလားနှစ်ラインသွလို့ပြောတယ် လသ်ခတတ်မာစတော််တ်ရရ်တ်တ်မစကိုကပပတ်အတ်ရက်တမပောပပတ်သရသတတ်သခခတ်ခတပ်တတ်ပတ်ပသပ်တတသတ်သနတ်သတခတခ်အပည်။ ကိုကိုတိုင်းရှိရမယ်ကိုကိုတိုင်းက executive ဆိုတော့ယာဓုကိုရွေးချယ်ပေးပြီးတော့နှစ်လိုင်းတော့စနစ်ဖြစ်တတ်ကြမှာလို့ကိုအေနဲ့ကိုဘီကိုကျမတို့ခွင့်လန်းပေးမယ်ဟဟလားကိုအေကလည်းအဲ့ဒီလိုပဲဘဲမှာတယောက်ညာမှာတယောက်ထက်ဆင့်ထက်ဆင့်ခွင့်လန်းပေးရင်လည်းနောက်ဝက်တစ်ခုជីချွားလာမယ်ရှင်းကိုဘီကလည်းအဲ့ဒီလိုပဲဘဲမှာတယောက်ညာမှာတယောက်နဲ့အခွင့်လန်းပေးပြီးတော့နောက်ဝက်ကြီးတစ်ခုလုံးជីချွားလာမယ်ကိုအေးဘက်မှာ 汤伢呀，皮 b 锅皮巴麻，那汤那样伢子皮皮，但陈松那没素因，怎么的？但菜根素皮多，巴山白巴来，迪斯威嘛，假如有巴山皮没罗飘哈拉些，没飘哈欧呢？迪罗妞，但菜根松那样呢，巴山皮皮些，巴罗妞皮嘛嘞，没说罗个子欧没，公们尼个，没说罗个少一种迪斯威嘛，会伢罗干弄个，苏巴白沙呢，罗查拉拉多罗子的，苏巴白沙做了些，炒鸭巴白得些。 exactate ရဘူးနဲ့ရွေးချယ်ပြီးလောက်ကိုင်းနေဆိုရင်920ပဲရရှိမယ်။ဒါဆိုလို့ရှိရင်ကျမတို့တဲ့ချိန်မဲလားလို့မေးလို့မပြအောင်လား။ရတယ်။ကျမတို့ success more company မှာတစ်လကိုအမြင့်ဆုံး1600အကျင့်တိပေးထားတယ်ရှင်း။ဒါဆိုရင်မဲဆိုလို့နဲ့ကျမတို့ကအတူတူတက်ကြည့်ကြမယ်။ဟုတ်လား။1600ဆိုလို့ရှိရင် supervisor မှာ600အမြောက်1600ဆိုဘယ်လောက်ရမလဲရှင်း။900နဲ့600ပဲရရှိမယ်။ဒါဆို920အများ1600ဆိုဘယ်လောက်ရမလဲရှင်း။ ตะตั้นตะเต็ง9200บาทยามเลยดังโซยดีดีปะเนาะอะคันเนี่ยมาชื่อนี่แหละเมษวยตะงาจินเนี่ยอารมณ์มั้ยฮัลล่ะเอ๊ะวอฮองโปรเจกต์มาจี้นี่แหละตะงาจินเนี่ยอารมณ์มั้ยตางกะนันเนี่ยตั้งกะนันเบยอย่าโหลจริงแล้วษิฮะเอ๊ะไอ้นี่โหลเว้ยตั้งกะนันน่ะตางกะนันสุยเนาะดังโซยอะคุกุนาเม้ทอดะตะงาจินนี่โหลปอปะเอจีวอมาแลชื่อเลยมั้ย ကျွန်တော်တို့တွေပတ်ဆိုင်ရဖို့အတွက် success more မှာလူတွေအများကြီးခေါ်ရမှလားဈေးတွေအများကြီးရောင်းရမှလားဆိုပြီးစိုးရိမ်နေတဲ့သူတွေမရှိဘူးလားရှင်းတယ်မိတ်ဆွေတို့ success more စီပိုင်းမှာအောင်မြင်ဖို့အတွက်လူတွေလည်းအများကြီးခေါ်ကြမှာမလို့ချင်းဈေးတွေလည်းအများကြီးမြောင်းခိုင်းဘူးချင်း success more စီပိုင်းမှာအောင်မြင်ခြင်းနဲ့တင်ကနနဲ့တန်းကနလိုခြင်းနဲ့ဆိုရင်တင်ကနနဲ့လိုခြင်း supervisor နဲ့လုပ်ရမယ်တန်းကနနဲ့လိုခြင်း executive ဆိုတဲ့ရာထူးနဲ့စတင်ပြီးလောက်ခံရမှာဖြစ်ပါတယ်ရှင်း ဒီ group လေးမှာဒီ theme မှာပေါ့နော်တန်ခဏလိုချင်တူဘယ်ယောက်ပါလဲရှင်လက်ထောင်ကြပါဘူးဒါဆိုရင်တော့ပြန် executive ယာတုကိုရွေးချယ်တော်မရမယ်ဟုတ်တယ်မလားเออ C 位လောက်ရှင်နေတူတိုင်း executive ဆိုတဲ့ယာတု ਨੇ ရွေးချယ်ပြီးလောက်ကြိုင်မာရမယ်ရှင်ဘာကြောင့်လဲကျမတို့တန်ခဏနှမ်း ठी ကိုရရှိနိုင်တဲ့ခွင့်လမ်းကြောင့်မဖြစ်တယ်ရှင်နားစဉ်လားစဉ်ကျမတို့တွေမမေ့ရမယ့်အရာလေးတစ်ခုရှိတယ်အခုမိတ်ဆွေတို့က636000ပဲရရတတန်းတတန်း5200ဘတ်ပဲရရရှင် လုံးဝမမေ့ရမှာကလာစဉ်1950ပြီပြီးတထောင်ပတ်ဖို့မေးလို့မရအောင်ရှင်းတထောင်နဲ့တင်ငနန်းနဲ့ဘယ်ရောက်อยู่မလဲရှင်းတင်ငနန်းမှာယူမယ်ဒါဆိုရင်လာစဉ်1950ပိတ်ဖို့မေးလို့ရလားရှင်းမရဘူးကျမတို့နေကို3ဆွဲနေကြဖြစ်စည်းလေးတွေကို1950တထောင်ပတ်ဖို့ဝယ်သုံးရုံနဲ့တင်ငနန်းကနေတင်ငနန်းတီဝင်ငွေတွေကိုပြောင်းရရှိမှာပဲဖြစ်ပါတယ်ရှင်းဒါอ่ะပြကျမတို့3ရက်ကနေ5ရက်တွေနားလို့ရပြီးအဝင်းအနေနဲ့ဝင်ငွေအနေနဲ့စီစဉ်နိုင်တယ်ရှင်း اون นี่ကနေ၅နှစ်အတွင်းဘယ်လိုမျိုးပြောင်းလဲလို့ရမှာလဲဟဟလားထိုင်းနိုင်ငံမှာအခုလှုပ်လှုပ်နေတဲ့သူလေး၅နှစ်တမားလေးလက်ထောင်ကြည့်ပါဦးရှင်မနေ့ကလောက်ပါလဲ၁၀နှစ်တမားတွေတော့မနေ့ကလောက်ပါလဲရှင်အများကြီးပဲထိုင်းနိုင်ငံမှာကျွန်တော်အလုံးလှလှလာသူတချို့၄နှစ်၁၀နှစ်တချို့ဆို1နှစ်20ကျော်နေပြီမိသားစုနဲ့ဝေးກွာနေတာဟုတ်တယ်မလားကျွန်တော်တို့နေထိုင်းနိုင်ငံကိုလာတာအဖေတို့ရှင်းလို့အမေတို့ရှင်းလို့ဆိုပြီးတော့လူတိုင်းအဲ့ဒီလိုရည်ရွယ်ချက်တင်နေလာလားမလား တိုင်းမထိုင်နေမှာပဲနေနေစည်းပွားရေးလေရှင်း70နှစ်โอโหအများကြီးပဲနော်ကိုချစ်တဲ့အဖေนี่အမေတွေကိုနော်အနီးကပြူးစုဆောက်ๆချင်းလို့ထိုင်နေမှာစည်းပွားရေးလာလုပ်နေပြီမလဲဝေးกว่าပြီးဝေးกว่าနေတာမှလား success mom မှာ9နှစ်မပြောနဲ့ရှင်း3နှစ်ကနေ2နှစ်ကနေ3နှစ်ပဲချိန်ပေးလူတိုင်းပြောင်းလဲနိုင်မယ်ကျမတော်မှာတစ်နှစ်ခွဲနဲ့ပြောင်းလဲလာတာဒါဆိုရင်3နှစ်ကနေ9နှစ်တည်းပြောင်းလဲလာမယ်ဆိုမလို့ကျဉ်ဦးလားရှင်းလို့ချနာပေါ့ ตอนนี้ก็หนิงงานนี่เดีนยวลม่รูังเลยมาเลยอะกูจะมาดูดีมาฮัลโหลนับไปเลยมาจีจีไล่ดีมากูกูแรงกูอีฮัลโหลกูอีงั้นเลยตีวมาอะุณแลนี่เป então, â, ็นเทำไมไปดูเลยาาตัวยามาไม่รู้แต่เชจเลยเมมาตัวบมาดูรู้จังเลยอะไปดูรู้จรได้ตัวเดียวม่ชื่อลาช่เชื่อปะตาบีแม่น้ำส้มมาไปดูขอลูกขอลาแม่มาติจะมาดูเห็นเว่าวังใกูนี่ตัวระกูนี่ตัวสย တလားကို၄သိန်းကနေ၅သိန်းရှိနေတယ်ဒိုင်မွန်ရလို့ရှိရင်ဖြစ်နေပြီရှင်ဒါဆိုရင်သူရဲ့ပြီးပြီးအမှတ်တည်းနှစ်တန်းခွဲဘာလုပ်ဖို့တတ်မလဲရှင်ကိုနေသူရအောင်မေဆွေတို့ခေါ်လားမခေါ်ရဘူးဟောပြီဒါဆိုရင်ဒီဘက်မှလည်းအဲ့ဒီလိုပဲကိုပြီဟာလားအမေသဘောမတူလို့အဖေသဘောမတူလို့တခြားကြလဲချစ်ချစ်နဲ့စကားမပြောရလို့ဆိုထွက်တတ်တယ်မရှိဘူးလားရှိတယ်အเจ้าမျိုးမျိုးပြပြီးအခွင့်လန်းကိုမမြင်လို့ထွက်ကြတယ်နောက်ဆုံးမှ ပဲဒူခေါ်လာလို့ခေါ်လာမမ်းမသိတဲ့ကိုစမ်းမင်းလို့ဘလူးဒိုင်မွန်ရာတို့ရှင်တယောက်ရှိမယ်ရှင်ဒါဆိုကိုစမ်းမင်းတို့ကိုမိတ်ဆွေတို့ခေါ်လာရှင့်မိတ်ဆွေတို့တည်လားမတည်ဘူးမိတ်ဆွေတို့ရဲ့နောက်ဝတ်ထဲမှာကိုတီးတီးမတီးတီးခေါ်ခေါ်မခေါ်ခေါ်အဲ့ဒီလူမျိုးကိုစမ်းမင်းလူမျိုးဘလူးဒိုင်မွန်ရာတို့ရှင်တယောက်ရှိတယ်ဆိုပါဆိုရှင်တောင်းနေကနေငါးနေတွေမတွဲနိုင်ဘူးလားတွဲနိုင်တာဗောဘာကြောင့်လဲကျမတို့နောက်ဝတ်ထဲမှာကိုနေသူရဲ့အက်ပလိုက်မကြိုးစားဘူး

ဒါဆိုကျမမေးကြည့်မှာဒီဘက်မှာကိုနေသူရကိုနေသူရရဲ့ထွက်ပါတော့ကိုနေသူရလှုပ်နေတဲ့ PP မှနှစ်တန်းခွဲကျွန်တော်ပေါ်တက်တယ်ကိုနေသူရထွက်ပါမလားရှင့်။ဘာပြလို့လဲကိုစမ်းမင်းနဲ့ကိုနေသူရစ조사နေတာဒီဘယ်သူထွက်လဲမရှိလို့ရှင်။သူမိဒါစုအတွက်조사နေတဲ့သူနှစ်ယောက်ကိုတွားပြီးမောင်းထုတ်တယ်ဆိုထွက်ပါမလား။ဒါဆိုရင်ကျမတို့ညီရဲ့နောက်ဝက်ထဲမှာကိုစမ်းမင်းလိုကိုနေသူရလို조사တဲ့သူဘယ်မှာတယောက်ညာမှာတယောက်တွေ့တာနဲ့နှစ်နှစ်ကနေသုံးနှစ်တွင်ပြောင်းလဲနိုင်တယ်ရှင်။ရုံလားရှင်။ เออย่องจิ๋นเลยอะคูเนี่ยซ่าติมี่หลุกไห่น้อโอเคมะแล้วแท้จม้ารุดิจีซีบัวยี้มาเบยมามะไม่เห็นมูแต่อะข่วนลั้นตะคูจม้าเห็นนะดิตี้จินลาษิโอ้โหจม้ายังน่ะมาไต่ดิอมวยเป้ลุยะได้สนิษิใครไหนงามมาจม้ารุดิพาสปอร์ตซ่าออตะอูกงวาเลษิปั๊กกะสะขุนซูลาไรลาไรเผ็ดดิเปลี่ยนวาดิคันซากวยษิลาษิเซยอกเซยกาเบญเนี่ยษิลาษิลาษิไม่ษิฮู้น้อดาใบแม้อะขู่ซะซะสมอซีบัวยี้มา မဲဆဲလို့မဲဆဲလို့ခုတသိန်းညရဲဆိုပါစို့နှစ်သိန်းညရဲဆိုပါစို့လဆင်250ပဲကိုချစ်တဲ့သူကဒီစီးပွားရေးခွင်လာမှာမဖြစ်လို့ရလေအမွေခံစားခွင့်ရှိတယ်ရှင်းမကောက်လားရှင်းအညာမကောက်နဲ့မဖြစ်လို့လဲဆိုတော့ကျမတို့3ရက်ကနေပြီးတော့5ရက်တွင်စ조사လိုက်ုံနဲ့နှစ်ပွားစာခံစားခွင့်ရှိတယ် တဘွားကကိုကိုတိုင်းစုံစမ်းမယ်ကိုကိုတိုင်းအခွင့်အရေးတွေရပြီးတော့ကိုရရဲ့မိသားစုတို့အချင်းနေပိနေတယ်ဒုတိယတဘွားကဂျာတော့ကိုချစ်တဲ့သူတွေနှောင်ရင်းမှာစိတ်အေးဖို့အတွက်အမွေနှစ်တွေပြန်ပေးလို့ရစုံမကောင်းလားဆက်ဆက်မောအတွက်လက်ခောက်တည်ပေးလိုက်ပါဦးဒီအချိန်မှာအဲ့နေမယ်ဆိုရင်တော့အခွင့်အရေးတွေကိုကောင်းကောင်းရနိုင်မှာမဟုတ်ဘူးနော်ဟုတ်ကိုဒီလိုလာတာကားကမကုံဘူးလားမပြေးမအောင်လား ไปเบลโลลาลาแลอขวดนั S <S ้นก็โหลจริงๆมะล่ะไอ้ไก่นี่กูอยากขวดนั้นเนี่ยละขกกูอยากอขวดนั้นเนี่ยซุงชุงท้ามาบ่เฮ้อทําล่ะไอ้ไก่เนี่ยตัวแต่ละขกตาเลยทีวีไล่ไปอ๋อตูรู้โน้ท้าอูนะอ่าโอเคบ่าถ้าฉะนั้นจม้าดิอะตีนพွဲสุจีมากูเดียวได้ลุกจะโหลล่ะไม่หลบผู้จม้าดิอพแซซีเนี่ย2นิกกับ3นิกတွင်ตันป้ายซีซีลุงๆญีญีญูจูซ้าไล่ยုံเนี่ย2นิกกับ3นิกเนี่ยแม้นะนาลงไม่เอาล่ะ ဖတ်စီငန်းကိုမရနိုင်လားရှင်လူတိုင်းဖတ်စီငန်းလိုချင်တယ်ဆိုလို့ရှင်အသိန်းဘွဲစုကြီးမှာများများရရှိပို့အတွက်ကိုကိုတိုင်းများများလုံးလုံးมาရမှာရှင်ဟုတ်တယ်မလားနောက်ထပ်တစ်ခုอ่ะဆိုလို့ရှင်ကျမတို့တွေကျမတို့တွေဗားလဲဆိုလို့ရှင်ကြောက်လို့မရအောင်စစရာအတွက်လက်ကောက်တက်လေးတီးလေးလိုက်ပါအောင်အာနောက်ထပ် 大哥，我说你刚上手机录下来些，你媳 y 也嘛刚上屏幕转，哥哥来刚上屏幕我们录下来些。他说你妹过来呀，我爸妈，他等一下的说吧说，哥哥来呢，真的热心问我，他等下我们哥那边来拉哥哥那边来了，就他等下来说，那谁呀？该弄那东西，哥哥你家妹妹我背的些嘛讲啦，拿出这个哥哥的几千万，几万的拿出来多 居住所比较，generation 住过多少困难别嘞？都让这第一伢嘞说，都他眼睛这第一伢，我们孤儿别在乎啦，都孤儿别来咯。这第一伢比属于实实在在我们一家人比较，那谁要该弄那汤饭，米米锅他比较白话点的是，他便，哥，这几桌嘛嘞，他眼睛是奶奶，是奶奶不？哎，这几桌家的比较，住到一个汤饭米了，孤儿别来咯，这第一伢伢嘞属于，这谁要该弄这汤饭他比较白话点的是。 打碎银子是歪嘛？明明过来，刚到片上做啥没？比可可拉的计划记住记得里个，那先干咪到，微微一行姑姨别买厝，叔叔帮伢子也给侬，伢当买也买厝，咪落进那些。哦，是安尼么？讲呢阿比嘛，兔咪阿个姑姨不三咪阿不，啥啥什么嘛？咪说落可可拉的住里个，再打拉姑姨别，哈啦，再打拉姑姨别。 generation 1 g1 တောက်စားတော့60ရာဂိုင်းတော့6000ပဲရမယ်ဆို g1 နှစ်ယောက်ရှိရင်ဘယ်နှစင်ခန်းစားမလဲ60% g1 တောက်ယောက်ရှိမယ်ဆိုရင်90%ခန်းစားခွင့်ရှိမယ်ဒါဆိုရင်ကိုကိုခေါ်လာတဲ့သူကိုများများကူညီပေးလေလေကိုကိုတိုင်းလည်းဝင်ဝင်များများရလေပဲဖြစ်တော့ကြမှာလို့မိတ်ဆွေတို့ရဲ့နောက်ဝတ်တဲမှာရှိနေတဲ့တငွေချင်းနဲ့အားလုံးကိုအခုချိန်ကနေစပြီးတော့ကောင်းဆောင်များများပြန်ကူညီပေးလိုက်ပါရှင်။အိုဟိုအရန်ကုန်မှာပဲကောင်းတယ်နော်။ဟောကဲ့ပါ ကျမတို့ဒီ success more စီးပွားရေးမှာနောက်ထပ်ကျမတို့တွေအခွင့်အလမ်းတစ်ခု ਆ ဆိုလို့ရှိရင်တော့ကျမတို့တွေဂုံပြူစုခြေလို့ခေါ်တယ်ရှင်းဒီစီးပွားရေးမှာမိတ်ဆွေတို့ကအကဲ၍ diamond ဖြစ်သွားမယ့်ဆိုပါぞမိတ်ဆွေတို့ company ကနေပြီးတော့၅သိန်းပဲဆိုပြီးတော့ထမ်းမှန်ချီးမြှင့်ပေးသေးတယ်ရှင်း blue diamond ဖြစ်ခဲ့မယ့်ဆိုပါぞ6သိန်းပဲပေးသေးတယ်ရှင်း black diamond ဖြစ်ခဲ့မယ့်ဆိုပါぞ7သိန်းပဲပေးသေးတယ်ရှင်းဒါဆိုရင်မိတ်ဆွေတို့ဝင်ငွေတွေတိုးလေလေ 没事的，娘嘛，่วย่วยเด็ดทัดพี่เราก่อ哥哥来่วย娘家，家老比到，哥也疼爱着你个，伢伢家，嘛姑爷变奶来先。哦吼，伢妈讲呢，刚表叔姐嘛做，่วย่วย伢来来，伢都伢来个提车不比到，伢来来批发来先。哎呀，我妈妈讲来先。他说伊怎么的？喏，咱干什么革命嘛？哥哥来个招商解比，哥哥来个老干困难那个，阿姆娘解 မလားရှင်စိတ်ပင်ပန်းမှုတွေရှိလ <Yes. S 1> ားရှင်မပူနဲ့အောင် success small company ကမိုက်ဆွေတို့ကိုနိုင်ငံသားလည်းခရီးတွေလိုက်ပါခွင့်ပေး ਉ မှာရှင်မလို့ချင်းမလားဒါဆိုရင်လာမယ့်ကျမတို့တွေငါ9လပိုင်းမှဆိုလို့ရှင်လေခရီးစဉ်တွေအများကြီးရှိသေးတယ်9လပိုင်းမှဆိုလို့ရှင်လေခရီးစဉ်တွေအများကြီးရှိသေးတယ်ဒါဆိုရင်ဘယ်လိုခရီးစဉ်ဖြစ်မလဲဆိုတာဒီကမိုက်ဆွေတို့နဲ့ကျမနဲ့အတူတူเนาะရင်ခုန်စိတ်လှုပ်ရှားကြတဲ့ခရီးစဉ်လေးတွေကိုကြည့်လိုက်အောင်ရှင်

မောကောမင်းဒီမှာဆိုလို့ရှိရင်မိစေတို့အတွက်เนาะဝင်ငွေလဲရမယ်နိုင်ငံသားလက်ခྱི་ရလဲဖရီးလိုက်ပါခွင့်ရှိမှာစမှာမကောင်းလားရှင်းဒါဆိုရင်ဆက်ဆက်မောမှာအကျိုးခံစားခွင့်ဝင်ငွေ6ပေါင်းတဲ့နိုင်ငံသားလက်ခྱི་ကိုလိုချင်နေဆိုရင်ဘယ်သူကအခုချက်ချင်းစားတက်လောက်ကင်နေတယ်လားရှင်းမိမိကိုယ်တိုင်ငါစားတက်လောက်ကင်ရမှာမလားဟုတ်ဒါဆိုလို့ရှိရင်ဒီနေ့ခွင့်လန်းတွေကိုမြင်နေဆိုလို့ရှိရင်တော့ဒီနေ့ချက်ချင်းအတုံးချပြီးတော့မှကိုကိုယ်တိုင်ဝယ်ရလောက်ကင်မှာရမှာဖြစ်ပါတယ်ရှင်း နော်ไปတဲ့သူကไปနေပြီอยู่တဲ့သူကမอยู่ဆိုဘု తు တော်ဝင်လဲဟမ်ဒီနေ့ကျမလာပြောသားပေးတယ်ဒီကျမတို့တွေရပိုင်ငွေဈေးကွက်ပလန်ကားတော့ဒီမာရင်ပြီးဆုံးပြီရှင်